အရင်ကတန်တရာလ ුණ တွေထားတဲ့တောင်ကလာပါမြို့နယ်ကမိကင်နယ်ကလေးစေးယုံတူးချက်ဆောင်ကိုကိုဗစ် -19 အတူပြူလ ුණ တွေထားဖို့အတွက်စီစဉ်နေတဲ့အကြောင်းတောင်ကလာပါမြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးမှုမြင့်ကဒီဝီဘီကိုပြောဆိုပါရယ်ဝေပါကီအထူးကုဆေးယုံမှာပိုးသွေးလ ුණ တွေထားလို့တတ်မှတ်ထားတဲ့အရေးအတွက်ကြော်ရင်မိကင်နယ်ကလေးစေးယုံတူးချက်ဆောင်မှာထားဖို့စီစဉ်ထားတာဖြစ်ပြီးရက်ွက်တဲ့နေတဲ့အဲ့ဒီဆေးယုံကိုအရင်တန်တရာလ ුණ ထားတော့ကရက်ွက်နေပြည်သူတွေပြောဆိုဝေဖန်ကြတာရှိပေမဲ့လည်း စေယုံရဲ့ရက်ကွက်အကွာဝေးဟာကူးဆက်နိုင်ခြင်းမရှိတဲ့အပြင်စနစ်တကျထားတဲ့အတွဲကြောင့်ပြည်သူတွေလက်ခံခဲ့ကြတယ်လို့ဆိုရပါမယ်။မိခင်ရဲ့ကလေးစေယုံတူချက်ဆောင်မှာလ una တရားကြုံအထိထားနိုင်ကြတဲ့သိရှိရပါပါခင်ဗျာ။